깨로 저는 드린 니네 반이 때 펴가로 브라마우송 드링어로 보고 사비로 뼈어메소 이 땅카에 드링어마 베로 대야우리 밤이 에리시아 블루테나레스로 샤미네 명반 디다이 때쿠데로 시에야 시바레 안녕 스캔 고개무 타나도 피디 나우초 묘네 땅카유아 아치자이 아마 꼬야네 안녕 스캔 고개무 타나조 마사카 꼬야네 아 디아레네 비두가위 때므로 피디에 부봉 따퍼리가 예그네 သိမ့်ပိုက်လိုက်နိုင်ပြီဖြစ်ကြောင်းကိုကြောင်မဲခင်ပကပအဖွဲ့ဝင်သူကပြောပါလေဆိုပြီးကျွန်တော်ဘေးနားမှာသတင်းပြည်စုံခြာပေးလာပါတယ်အဲ့တော့လက်တလုံးတန်ရင်းတွင်းမှာနေမြင်ရှင်းလင်းမှုများလှုပ်ဆောင်နေပြီးတော့ထိခိုက်သိဆုံးမှုနဲ့လက်နက်ခရံသိမ်းဆည်းရရှိမှုများကိုအသေးစိတ်ကျွန်တော်မသိရှိရသေးပါဘူးလေအဲ့တော့တောင်ခမ်းမှာလုံးလုံးစင်မှာမာစက902နဲ့အာမတ206အာမတ406နဲ့အာမတ350တို့အခြေစိုက်တက်ဆွဲထားပြီးတော့တီအန်လင်ပူပေါင်းတက်ဖွဲ့တို့ကတန်ရင်း3ခုဟာသိမ့်ပိုက်ရရှိလာပြီးဖြစ်ပြီးတော့လေအာမတ350လေးတိုင်ရင်တစ်ခုသာကြံရှိတော့ကြောင်းသိရှိရပါတယ်ဆိုတော့လွန်ခဲ့တဲ့တနည်းအားလာမျိုးကျွန်တော်အကိစ္စကိုတင်ပေးရတယ်တောင်ခန့်တို့လေးကိုအချိန်ကြီးကောင်းနေလို့သိရတယ်စီရအတာစီရနေလေ902ကိုကျွန်တော်အလုံးကြီးနဲ့ဝင်ပြီးတော့လုံးနေတယ်ပြုံးဦးလေးကဒီကောင်လေးလက်နဲ့ကြီးနဲ့ရမ်းတမ်းပြီးတော့ပြစ်ဖို့ထောင့်နေတောင်ခန့်မှာဒီကောင်ဒီဘက်ကကျွန်တော်လင်းပြစ်ကူတာမပင်းတောင်ခန့်အစိုးရကကျွန်တော်ရနေပါပြီအဲ့တော့ပြောချင်တာတော့ကျွန်တော်တောင်ခန့်စီရတို့လေးကိုအရေးပါတယ်902နေကျွန်တော်တို့ကြားသွားပြီးတော့အရင်ကလည်းကျွန်တော်တိုင်ရင်တစ်ခုတင်ထားတယ်ဆိုတော့နောက်ဆုံးကြံတာတော့အမဒ354ပဲကြံလို့နေဆိုတော့တောင်ခမ်းကကျွန်တော်မနေ့ကလည်း TN လေးရဲ့ထုတ်ပြန်လာတဲ့ဗီဒီယိုဖိုင်အကြောင်းမှထုတ်ပြန်လာမဟုတ်ပါဘူးကျွန်တော်တို့ကစီးအသာစီးရတာလို့ TN လေးရဲ့ထုတ်ပြန်လာလို့ပဲကျွန်တော်တို့ယူဆပါတယ်အဲ့တော့တောင်ခမ်းကကျွန်တော်တို့အလုံးစုံသိမ့်ပတ်ရရှိပြီဆိုရင်တော့ကျွန်တော်ပြည်ဦးနေနဲ့မန္တလေးဆိုတာလက်တကန်းအလုံးမှာပဲရှိပါတယ်ဒါကတော့ပရမောင်းဆိုကျွန်တော်သတင်းကုန်တပုတ်ပါပဲဒုတိယကျွန်တော်သတင်းပုတ်ကတော့တော်တော်လေးကိုကျွန်တော်စင်မကုန်းဖြစ်ကတဲ့သတင်းပါပဲအဲ့ဒါဘာလဲဆိုတော့ထိုင်းနိုင်ငံမှာရှိတဲ့ရွှေပြောင်းကလင်းငယ်တထောင်ကျော်ပညာသင်နေတဲ့မြန်မာစာသင်ကျောင်းပဲသိခံရပါတယ်တဲ့ထိုင်းနိုင်ငံတောင်ပိုင်းဆူရက်ထာနီခရိုင်မှာရှိတဲ့မြမရွှေပြောင်းကလေးငယ်တထောင်ကျော်ပညာသင်ကြားနေတဲ့မြစ်တာရိတ်စာသင်ကျောင်းပိတ်သိမ်းခံရကြောင်းအဆိုပါစာသင်ကျောင်းဆရာကျွန်တော်တို့ဇော်ခိုင်မျိုးကပြောပါတယ်ဆူရက်ထာနီခရိုင်ပညာရေးကျောင်းက2009ပုတ်ကလေးကကျောင်းများအဥပဒေတည်ထောင်ဆောက်လုပ်ခွင့်မရှိဘဲဆောက်လုပ်သည့်အတွက်လုပ်ငန်းအားလုံးရပ်ဆိုင်းမှုတားမြစ်စာထုတ်ပါတယ်တဲ့ပညာရေးဌာန၏ထုတ်ပြန်တမ်းင်းချက်တွေတရားဥပဒေအရအေးအေးရန်ပြင်ဆင်ဆောင်ရွက်နေကြောင်းလည်းပါရှိပါတယ်။လေးရက်နေ့ကလာပြီးတော့စာကတ်တယ်။ဒီကနေ့တခါလာပြီးတော့စစ်တယ်လေ။ထိုင်းပညာရေးကရောစာရဖတ်ရောလာလာပါတယ်။ကျောင်းကပိတ်ထားတော့ဘာမှမလုပ်ပဲပြန်သွားတယ်။သူတို့ပြောတာတော့ဥပဒေအရတရားမှုပြောတာပဲဆိုပြီးတော့အဲ့ဒီကျောင်းဆရာကျွန်တော်ပြောပါတယ်တော့လက်ရှိမှာပညာသင်နေတဲ့ကျောင်းမှုကျောင်းသားပေါင်းက1,000ခန့်ရှိပြီးတော့ထိုင်းဆရာများအပါအဝင်ဆရာဆရာမ35ဦးရှိတယ်ဆိုပြီးတော့ပြောပါတယ်။အဲ့တော့တော်တော်လေးကိုစေမကုန်းဖြစ်စရာတည်င်းပါပဲ။ဘာကြောင့်လဲဆိုတော့ဖက်စီစေကွေးတက်ကကျွန်တော်ရုံမှာမှုတွေကြောင်းစေပေးဆောင်ကလင်းငယ်တွေကသူများနိုင်ငံမှာဒီလိုမျိုးကျွန်တော်တို့ပဲဒါကတော့မှန်ပါတယ်တို့နိုင်ငံထဲမှာတို့ရဲ့ဥပဒေရှိတယ်ဒါလျှောက်လာတဲ့အစီအစဉ်တင်ပြီးတော့ចောင်းဖုန်းတဲ့ကိစ္စတော့လွယ်တဲ့ကိစ္စမဟုတ်ပါဘူးဒါပေမဲ့လက်တလုံးမှာကျွန်တော်ចောင်းသားတွေအစီအပြင်းတွေရေးစေပေးဆောင်ကလေးတွေအစီအပြင်းတွေကိစ္စမှာထိုင်းနိုင်ငံလာရောက်ပြီးတော့ပိတ်သိမ်းလိုက်ဆိုဒီကလေးထောင်းနေရကြောဟာဘာမှသွားပြီးတော့ဘယ်လိုနေတင်ကြမယ်ဘယ်လိုနေပညာရေးကိုရှေ့ဆက်ရမလဲဆိုတာတော့တော်တော်လေးကိုရှင်းလင်းစရာပါပဲအဲ့တော့တစ်ဆက်တည်းမှာကျွန်တော်လမ်းကြုံလို့ပြောချင်တာအမှန်တကယ်ကျွန်တော်ဒီကိစ္စတွေဝင်ပြောလို့မရှိဘူးဘုံမာဒီကကျွန်တော်တည်တံဖဲ့တာဆိုတော့ထိုင်းနိုင်ငံမှာကျွန်တော်အခုရပိုင်းနေမြန်မာတွေကျွန်တော်များအဖမ်းခံရတယ်ဂရက်တွေရိုက်နေထိုင်းနိုင်ငံပိုက်ဆိုင်တဲ့ကျွန်တော်မြန်မာတွေကိုတားကဲထားပြီးတော့လိုက်လံဖမ်းဆီးနေတဲ့လုပ်ငန်းတွေကျွန်တော် TikTok မှာ Social Media မှာပြန်လာတွေ့ရပါတယ်အဲ့တော့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့ဒီစာသင်ကျောင်းကလည်းဒါလာရောက်ပွင့်သိနေလို့ကျွန်တော်ကတော့ခံမနေဘာကြောင့်လဲဆိုတော့ဘသူပြုမိမိမှုပဲကျွန်တော်ကတောင်းတောင်းဒီကိစ္စတွေဝင်ပြောလို့မရှိဘူးဘောမတွေပဲဖဲ့တာဒါမှမဟုတ်ထိုင်းနိုင်ငံရောက်နေရဲ့ကျွန်တော်မြန်မာတချို့ကသူတို့အလုံးအငယ်အစင်ပြလာပြီးဆိုရင်ကို့ဘောက်ကိုကျွန်တော်တိုးတိတ်တိတ်မနေတတ်ဘူးလိုင်းမော်တက်ပြီးတော့ကြောက်ဝါကြတယ်ဂုံစားကြတယ်အဲ့လိုမျိုးဂုံစားလို့ထိုင်းနိုင်ငံသားတွေကမျက်စိနောက်ပြီးတော့ကျွန်တော်ဒီလိုမျိုးအဖွဲ့တစ်ခုဖွဲ့စည်းပြီးတော့မြန်မာနိုင်ငံသားတွေကိုတဲကျက်ထားပြီးတော့ဒီကောင်တွေဘာတွေတရားမှုလုပ်နေလဲထိုင်းနိုင်ငံဥပဒေနဲ့ညီလာဆိုအကုန်လုံးပတ်ရှိလိုက်ပြီးတော့လည်းဖမ်းဆီးနေစာတင်ကြောင်းလေးနည်းနည်းလေးဒီရဲ့ဒီရဲ့တွေရိုက်လာလို့ကျွန်တော်ကတော့ထင်တယ် challenge ကိစ္စတွေကျွန်တော်အကျယ်တဝင်းပြောမပြတော့ဘူးတစ်ခုပဲရှိတယ်သူများနိုင်ငံမှာနေတယ်ဆိုရင်တရားဝင်ကျွန်တော်ပတ်စပို့နဲ့တရားဝင်ဗီဇာနေထိုင်ပြီးတော့တရားဝင်အလုပ်လုပ်ရင်ကိုယ်နိုင်ငံတော်ဘယ်သူမှလာပြီးတော့ထိလို့မရဘူးကိုယ်တိုင်ကကိုကဒီတရားမှုနဲ့အလုပ်ကိုလုပ်ထားတယ်ထိုင်းနိုင်ငံဥပဒေနဲ့မလုပ်ခင်းတဲ့အလုပ်တွေကိုလုပ်ထားတယ်ဆိုရင်တို့တဲ့တဲ့လို့ကိုမြမချင်းချင်းအစီအပြေနဲ့အကုန်လုံးကဝမ်းသာတယ်ဒါမှမဟုတ်လိုင်းမော့တင်ပြီးတော့ဂုံမစားကြပါနဲ့အဲ့လိုမျိုးဂုံစားလို့လည်းထိုင်းနိုင်ငံသားတွေကမျက်စိနှောက်ပြီးတော့အကုန်လုံးတိုင်လို့တောလို့လည်းမပိုက်ရှိလိုက်ပြီးတော့အဖမ်းခံတဲ့ကိစ္စတွေတစ်တော့မှအကုန်လုံးပွတ်ထန်နေပါတယ်ကျွန်တော်ကဒီလောက်ကလေးပဲကျွန်တော်လမ်းကြုံလို့ပြောချင်ပါတယ်အဲ့တော့တို့ကကျွန်တော်နောက်မှာအယူဆုံးကျွန်တော်မောင်နှမတွေအပြော်တွေကူးဆက်ရမယ်အောင်ပွဲရပြန်လာတဲ့တော်လိုင်းရဲဘော်တွေကိုပြည်သူတွေဘလုံးတွေကြိုးစူလဲဆိုတော့ဗီဒီယိုဖိုင်လေးကိုစပြီးတော့ကြည့်လိုက်ရအောင်ကဲကျွန်တော်တို့အညာမှာတော့ပြည်သူတွေကတော့ဒေါ်လာရဲဘော်တွေကိုကျိုးနေပြီနော်ကဲဟိုမှာအဖွားတို့ရောပါတယ်ညာနော်တာမိုလေးနဲ့
예, 한 날라 한 번만 어? 라우치네 봐 비디오 미래 다음에 예, 어? 야, 내가 비디오 언니 비바니야 이용이야 ยาซาเวเนาะแกหัวจิโอดาวช่องเนาะจนเราอัญญามาเต็มไม่ชิงเทนะยาซาเวพี่ดูดูอ่ะแกหัวจิตราออกมาพี่โอ้ดาวช่องจนเราฮะชวาเรดิโอเนี่ยเราหมดแกจิโอเนี่ยเนาะบ่มาเนี่ยเราลองพี่นี่ดิเรา ကျေးဇူးပါနော်ယူနီဖောင်းတော့ပြည့်စုံပါဘူးချိုးလေးကဲနော်အမေသားတွေညက်ဖက်နဲ့လည်းစော်တာပဲအေးများတော့ပါတယ်ကဲတော့ကျွန်တော်ဒါလေးကတော့အရင်ဆုံးကျွန်တော်မောင်မားတွေအပျော်လေးကိုဆက်စီနေလို့ကျွန်တော်ပြန်ပြီးတော့ရှယ်ပေးတာပါဗီဒီယိုပိုင်းအဟောင်းမှုပေါ်မနေ့ကတက်လာတဲ့ဗီဒီယိုပိုင်းအသစ်ပါပဲအဲ့တော့ကျွန်တော်နောက်မှာ တပတ်မှာလဲတော်လိုင်းရဲ့ဘော်တွေကအောင်ပွဲရပြီလို့တပိပန်းနေရှင်နေတယ်လို့စကားမှကြံခဲ့တဲ့ရဲဘော်တွေကလည်းဟိုမှာစပိုးဝင်တဲ့အဖွဲ့တွေကလည်းခမင်းမနဲ့လို့ဆိုပြီးတော့ဘလို့တွေအပြစ်ပေးခံတယ်ဆိုတော့ကျွန်တော်ဆက်ပြီးတော့ကြီးလိုက်ရအောင်ဗျာဟိုမှာကြည့်ဦးအေးခမင်းမနဲ့လို့ပါလေစံမြားဟာလို့ပါစံမြားဟာလို့ပါကြည့်ဦးဟိုမှာချစ်ဖို့တော့ကောင်းတယ်ပြေးပေးခံရအောင်ဟုတ်ပြီ တရားမတရားဖြစ်ကျင်ညာလိုက်တယ်ပေါ့နော်မတရားအသင်လည်းဖြစ်တယ်နောက်တစ်ခုကအကျန်းဖက်အဖွဲ့အစည်းဖြစ်နေကျင်ညာလိုက်တဲ့အတွက်ကြောင့်မို့လို့ဒါနောက်ထပ်ဒီတက်မနော်အနေနဲ့ဘာတွေဆက်လုပ်နိုင်တယ်လဲဆိုလို့ရှိရင်ဒီခေါင်းစဉ်အောက်မှာပဲတခြားလုပ်နိုင်တဲ့အလုပ်တွေရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ဟုတ်ဆန်းပါဘွာနော်ဒီအဖွဲ့အစည်းတွေကိုနှိမ်နင်းဖို့အရန်ကြီးလိုအပ်လာလို
ကူညီချင်ပါတယ်ဆိုတော့ရှိရင်အဲ့ဒီနိုင်ငံများတွေသူတို့ရဲ့တက်ကိုတော့လကောင်းစီရေးကူညီတော့လကောင်းဒါမှမဟုတ်ကျေးဇူးတက်ပေါ့အနိုင်ဆုံးကျေးဇူးတက်တဲ့ကိုခေါ်ယူအသုံးပြုပိုင်တယ်ဝဂနာဝဂနာဝန်နိုင်မှုဆိုလို့ရှိရင်ပေါ့နော်ဥပမာပြတူမိတ်ဖက်နိုင်ငံတွေဖြစ်တဲ့တရုတ်တို့ရုရှားတို့အဲ့မဘီလာရုစ်တို့အီရန်တို့နော်အတိုင်းတို့အိန္ဒိယတို့ကအကူအညီပေးခြင်းမပေးခြင်းအောင်မှမူတည်ရအကူအညီပေးခြင်းမှာလည်းဟဲ့ဆိုရင်အဲနိုင်ငံတကာဒီပရိုတိုကောတွေအရလွတ်လပ်စွာအကူအညီပေးပိုင်ခွင့်ရရှိသွားပြီအဲကြောင့်မို့အနေအဆုံးပေါ့ဗျာနော်ခုဆိုရင်ကျေးဇူးတက်တယ်ရှိရဆိုတော့ဝက္ခဏလိုကျေးဇူးတက်တယ်ရှိရဒီလိုကျေးဇူးတက်တွေကိုခေါ်ယူပြီးတော့နှိမ်နှင်းမယ်ဆိုတော့နှိမ်နှင်းပိုင်ခွင့်ရရှိသွားပြီအခုဆိုရင်ဂျာရုတ်တက်တဲ့ကောင်တွေကိုအမေရိကန်ကပြည်သူတွေတောင်မှပါပဲအားကြပြီနော်အဲ့တော့ကျွန်တော်ကပြောင်းပြီးပြောတာကိုဂျာရီကဖြတ်မပြောဆိုတော့ तू ဘာမင်းဆက်ပြောမလို့ဆိုကျွန်တော်နိုင်မို့မှာအဲ့လောက်ကလေးပဲတွေ့တာဘသူထိုးရတယ်လို့မသိဘူးအဲ့တော့ပြောင်းကြီးကပြောချင်တာတကယ်လို့အဘလို့ဘက်ကမနိုင်တော့ဘူးဆိုရင်နောက်ဆုံးသူ့ရဲ့မိဖက်နိုင်ငံတွေဖြစ်တဲ့ရုရှားတို့တရုတ်တို့အကူအညီတောင်းပြီးတော့အထူးသဖြင့် तू ပြောချင်တာဝက္ခဏအဖွဲ့ပဲကြေးစားအဖွဲ့ကိုရုရှားကိုအကူအညီတောင်းပြီးတော့လှမ်းခေါ်ပြီးတော့တိုက်ခိုက်လို့ရတယ်ဆိုတော့အဲ့တော့မင်းတို့ကအဲ့လိုလုံးချင်တိုင်းလုံးလို့ရအောင်တစ်ဖက်ကကျွန်တော် energy ဆိုရဲမိဖက်နိုင်ငံတွေကဒီတိုင်းထိုင်ကြည့်နေပဲထင်လို့လားမင်းတို့ကဝဂနာအဖွဲ့မြန်မာနိုင်ငံတွေကိုတရားဝင်ဝင်ရောက်ပြီးတော့ဒေါ်လာကြီးတက်ဖို့လို့တိုက်ခိုက်တာနဲ့တစ်ဖက်ကလည်းအလုံးကြီးနဲ့ဝင်လာပြီးဆိုမင်းတို့ကောင်တွေကောင်းကောင်းသဘောပေါက်အဲ့တော့မင်းဘုံမိုင်းလည်းဆုဆက်မှာတိတ်ပြီးတော့စောင့်ကြည့်စောင့်ကြည့်နေမပြောနဲ့မင်းဘာနိုင်ငံတကာမှာဖိကုန်းကုန်းအော်ထားတာကမ္ဘာအဆင့်35ရှိတဲ့ Standard Army ရဲ့နောက်ဆုံးမနိုင်တော့ရင်တခြားနိုင်ငံကကြီးစားတွေပါခေါ်ရမယ်ဆိုစောင့်ရှက်တွေအကြီးကြီးကွဲမှာပဲအဲ့တော့မင်းအရန်ခေါ်ချင်တဲ့ဝဂနာအဖွဲ့ကတော့ကျူကျူလာချင်အောင်လေးသာထည့်ပေးလိုက်ဆိုတော့အဲ့တော့ကျောင်းကြီးစောင့်ကြည့်စောင့်ကြည့်ပြောသွားလို့ပဲကျွန်တော်ကဆက်ပြောလို့မတ်ရည်နေပေါအောင်လို့ပဲအဲ့တော့ကျွန်တော်နောက်မှာဘုံမအောက်တန်းစားဂျုံမျိုးမင်းကနေမကောင်းဖြစ်ပြီးပြန်ထွက်လာတယ်ကသူ့ဘောက်ရရင်ရလို့ဒဲဒီစုံနေဆိုတော့ကျွန်တော်တို့ကတော့အချုံနဲ့ထပ်ပြီးတော့မာပေးရတယ်စောစီထောင်ထဲရောက်သွားလို့နားရည်တက်တာပေါ့တော့ပဲအဲ့တော့ဘာပြောရလဲဆိုတော့ဘာသာပေါင်းစုနဲ့ကျွန်တော်စောင်းမကြနေတယ်တဲ့အဖအားတဲ့သူရဲကျွမ်းကျင်တဲ့စီးရင်မှာတော့မှပဲစောက်သုံးကြအောင်နိုင်အောင်မတတ်နိုင်လားစီးပွားရေးနဲ့ကျဲတဲ့လူမှုရေးပိုင်းဆိုင်ရာအကုန်လုံးကတော့ပြောမနေနဲ့ဆိုပြီးတော့နောက်မှာတာတာနဲ့နာနာဘလုံးတွေဒဲဒီစုံလာဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဟိုအစိုးရအနေနဲ့ကလည်းစီးပွားရေးကိုကောင်းအောင်လုပ်ချင်တယ်ကောင်းအောင်လုပ်ချင်တယ်ဆိုတဲ့ဆန္ဒရှိတယ်စီးပွားရေးကိုစီးပွားရေးလို့လုပ်တတ်တဲ့သူလက်ထဲကိုတည်တည်ချာချာထည့်ပြီးတော့န
ိုင်ငံတော်ရဲ့မူဝါဒကိုကန့်ခိုင်းတော့လို့ရတယ်။အဲ့ဒီစီးပွားရေးသမားကိုကျိုးစီးပွားသမားမဖြစ်ဖို့လည်းလိုတယ်။အဲ့လိုတည်တိကျစနစ်ကြလုပ်ဖို့လိုတယ်။ပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့ဘုတ်အဖွဲ့ကိုတည်ချဖွဲ့ပြီးတော့စနစ်ကြလုပ်ဖို့လိုတယ်။လက်ရှိမြန်မာနိုင်ငံရဲ့စီးပွားရေးကိုကန့်ထားတဲ့ဘုတ်အဖွဲ့ကဟိုကျွန်တော်ပုံပုံလေးနဲ့ပြွေပန်မရစေစိတ်ဆိုးလည်းမတတ်နိုင်ဘူး။လုံးလောက်တဲ့အခြေအနေမပြေဝါဘူးလို့ကျွန်တော်နားလည်ထားတယ်။ဘာလို့လဲဆိုတော့ဘယ်နဲ့မလုံးနေတယ်အခြေအနေမပြေဝါလို့လေမြန်မာပြည်ရဲ့စီးပွားရေးကကြပဲကြပါတက်သွားတာမရှိဘူး။သူတို့အခြေအနေပြေဝါတယ်ဆိုရင်ခင်ဗျားဘလို့အခက်ခဲလာလားဘလို့တားဆီးလာလားဘလို့ဖိနှိပ်မှုဘလို့မျိုးကန့်ကွက်မှုတွေဘလို့မျိုးဆန့်ကျင်မှုတွေလာလားအခြေအနေရှိရင်ကြော်လွှားနိုင်ရမယ်။ပထမတစ်နေ့မကြော်နိုင်ဒုတိယတစ်နေ့မှကြော်ဒုတိယတစ်နေ့မှတတိယတစ်နေ့မှကြော်ရမယ်။ဒါပေမဲ့၄နှစ်တည်းဝင်လာတဲ့ခါကျရင်မကြော်နိုင်ခဲ့ဘူး။ဆိုတော့အခါကျတော့ပွင့်လင်းပြောရင်တော့၄နှစ်တဲ့ဝင်လာတဲ့ဒီတော့မလုံနိုင်နဲ့မကြော်နိုင်တဲ့အတွက်ဘာထူးကြလဲဆိုတော့ဘာမှမထူးကြရဲ့ကျွန်တော်စီးပွားရေးအရာတော့ကင်ထားတဲ့သူတွေဟာစီးပွားရေးအရာတော့တိတ်မဟုတ်ဘူးလို့ကျွန်တော်နားလည်ထားတယ်။ဒါကြောင့်ကျွန်တော်ကတော့ခင်ဗျားတို့ကြိုက်ကြိုက်မကြိုက်ကြိုက်တခါတည်းပို့ဝင်ဝေဖန်နေစီးပွားရေးနဲ့ပတ်သက်လို့တော့လက်ရှိဒီသေးဆိုရရဲ့လွတ်ရက်ဒီအားလုံးဟာကျွန်တော်တို့ဘလို့မှဟိုကောင်းမွန်လာခြင်းမရှိတဲ့အတွက်ကိုကောင်းလာခြင်းမရှိတဲ့အတွက်ကျွန်တော်တို့ကဘလို့မှအမှတ်ပေးလို့မရအောင်နောက်တစ်ခုကဆက်ဆက်သွားတယ်စီးပွားရေးမကောင်းတဲ့အပြင်ပြည်သူတွေရဲ့မင်းစစ်စာဝင်နေရအောင်ချောင်းလဲလာသလားမေးတော့မချောင်းလဲဘူးကြက်တဲလာတယ်ကုံစင်းလုံးတွေတက်လာတယ်အဲကုံစင်းလုံးကိုလည်းမထိနိုင်ဘူးဘာလို့မှလည်းမထိနိုင်တဲ့ခါကျတော့ဒီစီးပွားရေးနဲ့ပြည်သူလူတွေ1 byte တွေပေါ့နော်ပြည်သူလူတွေ1 byte တွေကတကွီကွီးနဲ့မြည်လာတယ်အဲခါကျတော့အကုန်လုံးကထိခိုက်ဆုံးရှုံးမှုများလာတယ်ကအကုန်ရှောင်ထွက်လာတယ်ဆိုတော့ဒါပါပဲအဲ့တော့တချို့စီးပွားရေးလုပ်ငန်းရှင်ကြီးတွေအလုံးမလုပ်ချင်တော့ဘူးစီးပွားရေးမလုပ်ချင်တော့ဘာလို့စီးပွားရေးမလုပ်ချင်တော့လဲဆိုတော့စီးပွားရေးလုပ်ရင်အန္တရာယ်များလို့မလုပ်ဘဲနဲ့အေးစေးစေးနဲ့ကိုထားပါတော့ငါတလောက်သိတရာကုန်ပါလားတနှစ်ကုန်မှာသိန်း1,100ကုန်မယ်ဟဲ့ဆယ်နှစ်ကြာမှဘယ်လောက်လဲသိန်း1,000ပဲကိုမငါရှာထားတဲ့ပတ်စံ10နှစ်ပုံ100စားလဲဘာမှမပြောနောက်10နှစ်တိတိသိန်း1,000ကုန်ကံပြီးငါဇိမ်နဲ့ပဲနေတော့မယ်ဆိုတဲ့လူကအများကြီးဖြစ်လာတယ်။ဘာဖြစ်လို့ဒါရှင်းရှင်းလေးပဲဘလို့ပဲအဲစီးပွားရေးအဲ့ဒါမလုပ်ခွင့်နဲ့အဲ့တနစ်တလသိန်း100ကိုထိုင်ပြီးထိုင်ဖြုံးပြီးစားနေတော့သူအဆင်ပြေတယ်။ဒါပေမဲ့စီးပွားရေးထားလို့ခါမှာသိန်း1,000ကခဏလေးနဲ့ပြိုက်ခနဲ့ကုန်သွားတာ။ပေးရဲဆိုမှမသိကုန်သွားတာ။အဲ့တော့သူတို့လည်းစဉ်းစားတတ်တယ်။စီးပွားရေးမှာပိုစဉ်းစားတတ်တယ်။အဲ့တော့စီးပွားရေးလုပ်ချင်တဲ့လူမရှိတော့အဲ့တော့တခါဦးမြင်လိုက်လို့ဆိုတော့ဖွဲကစီဝဲကမအစ်တတွေထပ်ပြီးမွေးထုတ်တလားဆိုတော့လေစီဝဲအစ်တတွေလည်းမွေးထုတ်တာမတွေ့ရပေါ်မလာဘူးအဟောင်းတွေရောအားကောင်းလားဆိုတော့အဟောင်းတွေလည်းအားမကောင်းဘူးအစ်တတွေလည်းပေါ်မလာဘူးအဲ့မှာဂျားမှာရှိတဲ့မီဒီယာမျိုးဘယ်ကောင်လဲဒီအလဲကောင်မှာမီဒီယာမရှိတဲ့အလဲကောင်မှာရှိတဲ့အလဲလက်တန်းစားအလွာတစ်ခုကတဖြည်းနဲ့ခါပြတ်လာတယ်ပျောက်တော့မယ်ဆင်းတဲ့တန်းစားပိုဆင်းလာတယ်အလဲလက်တန်းစားရှိတဲ့အုပ်စုကနည်းနည်းနှိမ့်လာတယ်ဆိုတော့ဒါတွေကပွင့်လေပြောရင်စီဝါရေးအရာ policy ဘိုင်းဆိုင်ရာမှာစီဝါရေး policy ဘိုင်းဆိုင်ရာမှာဒီစဲဆိုးရဖွဲ့ကမနိုင်နေဘူးဆိုတော့ပေါ်လည်သွားတာပေါ့ခိုးပဲရှောင်းနေတယ်အဲ့တော့ဒါကြောင့်ကျွန်တော်တော့ဒီဇယ်အစိုးရရဲ့စီးပွားရေး policy ကိုတော့အားမရပါဘူးဆိုတော့အားမရဘူးအဲ့တော့အမှတ်ပေးလို့မရဘူးကျွန်တော်တော့မပေးနိုင်ဘူးအမှတ်ပေးလို့မရဘူးဆိုတာကြီးပဲအဲ့တော့ခင်ဗျားတို့အောက်မှတ်ပေးမှလားမေးကျွန်တော်အောက်မှတ်မပေးနိုင်ပါဘူးဒါပါရှင်းရှင်းလေးပဲအဲ့တော့ကိုကျော်တို့ခင်ဗျားစီရေးရောဆိုရင်စီရေးလည်းအောက်မှတ်ပေးလို့မရသေးတာနော်စီရေးလည်းအောက်မှတ်ပေးလို့မရသေးတဲ့အတွက်အောက်မှတ်မပေးသေးပါဘူးသို့တော့စီရေးကတော့ဒါတို့ကျွမ်းကျင်တဲ့အလုပ်ဆိုတော့ကျွန်တော်ထင်တယ်တို့ကျွမ်းကျင်တဲ့အလုပ်ကိုတို့ကျွမ်းကျင်နေတဲ့အောင်မြင်လုပ်သွားလိမ့်မယ်လို့ကျွန်တော်ညှော်လင့်ထားစေပဲကူတီညှော်လင့်ထားစေဆိုတော့ဒါပေမဲ့တခုလို့ရှိတော့ဗျာလူဆိုတာကကိုကြွချင်းတဲ့အလုပ်မှာကိုကြွချင်းတဲ့ professional အလုပ်မှာတော့ကိုကအောက်မှတ်မရသေးဘူးဆိုရင်အခြားအလုပ်တွေမှာဘလို့အောက်မရမှာပြောမနေတော့စဉ်းစားကြည့်ပေါ့အဲ့တော့ကျွန်တော်တို့ဒီလေးပဲမြင်တယ်တေချာကြည့်လိုက်တယ်မဟာပြူဝါတွေဟိုအကမဟာတွေတိုက်တာပြောဟိုတိုက်တယ်လို့ပြောအိုးလုံငယ်နောက်နာမည်နှစ်20 30အထိကြိုးထုတ်တာတွေပဲတိုက်တယ်လို့ပြောလောလောဆယ်ဘိုက်ကတကူကြီးအော်နေတဲ့ခလေးကငိုနေတာအောက်ချီပြည်သူတွေအိုက်ဆာလုံးငိုနေတဲ့ခလေးကိုတားနောက်ဆယ်နှစ်ကြာပြီဘလို့စားရမှာဘလို့စားတော့မှာဘလို့ချမ်းသာကြွေးရမှာမင်းဘလို့တော့ဘဲကားတွေစီးရမှာဘလို့နေရမှာလို့သွားပြောတယ်ခလေးကလောလောဆယ်ဘိုက်ဆာနေတာလေလောလောဆယ်ဘိုက်ဆာနေတဲ့ခလေးတွေရဲ့စိတ်အစာပြေဖို့လေတကူကြီးတော့လောက်ရတယ်ကဲတော့ကျွန်တော်ဒါကတော့ဘောမကြုံမျိုးမေးရသူ့အဖကကျွန်တော်အရေးချင်းကိုဘာသာဘောင်းစုံနဲ့ကျွန်တော်ဆောင်းဘွယ်ကြံ့နေရဲ့အပြုံကပဲသူကျွမ်းကျင်နေစီးရင်မှလဲစောက်တုံးမကြောင်းကိုရှုံးနေနေပြီးတော့စီးပွားရေးဆိုတာပြောမနေတော့လေပြည်သူလူထုကတွေ့တဲ့အတိုင်းမှာဟိုမှာစောင်းစီတခါရဖို့စောက်ဥပါတခါလုပ်ပြီးတော့တန်းစီနေရတယ်73စီရလဲတပတ်တကာကန်းနဲ့ထိုးရမယ်ဆိုကျွန်တော်တရင်နေရလဲထွက်နေရဆိုတာအဲ့တော့ရွှေစည်းဒေါ်လာတိတခြားစင်းလုံးနေရလဲကြာလားဆိုဘယ်မှမကြောက်ဘူးဆိုတော့သူကသူပြောလဲပြောချင်စရာပဲဆိုတော့အဲ့တော့ဘာသာဘောင်းစုံနဲ့ဆောင်းဘွယ်ကြံ့နေရဲ့မင်းအောင်လာရဲ့အရေးချင်းတော့ဘောမှကြုံမျိုးမေးရတော့ death over ဆိုတော့ကျွန်တော်နောက်မှာပြီးကနေလေးမှာကျွန်တော်တို့အကြမ်းဖက်ဖက်စစ်စီကွတ်တက်တွေကကျွန်တော်တက်တွင်းမုံဆိုးမာတွေရဲ့ဟာတာဗီဒီယိုဖိုင်လေးတွေစစ်ခွေးဗီဒီယိုဖိုင်လေးတွေကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာမင်းတို့ရဲ့ဘဲပွဲကြီးကိုဘယ်လိုပဲတိုက်ခိုက်တိုက်ခိုက်မအားလို့ရှိတယ်မြန်မာတက်တွင်းမုံဆိုးမာဒါမထိနဲ့ဒါထိလို့ကတော့မအားလို့နဲ့ညှိမှာတော့ဟာရုပ်တွေလည်းမချေရှိုးဟိုမှာကြည့်နော်ဘယ်ရမ်းပါလားဘာညှိပြရဘလောက်နဲ့နဲ့ကိုလူချင်းတယ်ဘာလူချင်းတယ်တေတာမင်းမင်းကြီးရောတေတာမင်းသားကြီးရောရွှေရှင်မင်းမင်းကြီးမင်းမင်းကြီးမင်းသားကြီးရောတေအားလုံးအားလုံးချီးကျူးကြတော့ပါလေ
စစ်ကွေးတွေကတော့နေပြီဟိုမှာကြည့်တော့ခေါ်လို့ရရင်ขอจินบาเรปีลีมล้วดาวใส่ซีนเอาบ่เลยโหเวอะปิสูเมตุดออานาเยเปียมลายินแค่แค่ฉีเยเปียมลายินแค่ยาจีเยตวาขอโลยายินขอจินบาเรปีลีมล้วดาวဆောင်ကိုပဲအပြည့်စုမဲ့သူတော့အာနာရေတော်တော်နော်အဲ့တော့စိတ်ဆင်းရဲဖို့ကောင်းတယ်အဲ့တော့ငါမင်းစုရဲ့တာသမီတွေကြည်နေတယ်ကို့အဖေနဲ့ကို네ဘာထိ냐ပါဘူးတဖြည်းဖြည်းနဲ့ line မတက်ပြီတော့ပြောလို့မရတော့အဲ့လိုမျိုးတချင်းနေဆိုပြီးတော့ကြိုင်ခေါက်သွားဖို့ပဲရှိတော့လေဆိုတော့အဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းတစ်ဖက်ကတော့အရင်ကြီးနဲ့ကျွန်တော်ဒီပိုင်းမှာအားမရပါဘူး line ပေါ်မှာကျွန်တော်နည်းနည်းလေးလက်လမ်းပြီးတော့ဗီဒီယိုဖိုင်လေးအဓိကကျွန်တော်တရင်ကိုဦးစားပေးပြီးတော့တင်ပေးချင်တာပေါ့ဒီဗီဒီယိုဖိုင်လေးကကျွန်တော်မှမှားလေးပြင်းနေမှာဆိုတော့နောက်ဆုံးမှာဒီလိုမျိုးစိတ်ဒုက္ခပေးတဲ့ဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားရဲဆိုတော့ကျွန်တော်ရေထုံးစံနိုင်ပေးတကယ်တော့အချိန်ရသေးတယ်ဆိုလို့ညကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါဦးမယ်ဆိုတော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။